Okay ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဆုံးသတ်လိုက်မယ်เนาะကျွန်တော်ပြန်လေဝက်ပြန်ခေါ်ပြလိုက်တော့မယ်အဲ့တော့ကျွန်တော်1ကိုရွေးတယ်ပြီး return home လုပ်တယ်ဒါဆိုလေက auto ပြန်လာလိုက်မယ်ပထမဦးဆုံးကျွန်တော်တို့ဒီမှာလှေပေါ်မှာကျွန်တော်တို့ဆူနာကိုဒီမှာငါးရှာတဲ့ဆက်လေးကိုကျွန်တော်တို့ကျိုးနဲ့ရင်ချိတ်လိုက်တယ်ချိတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာရေထဲကိုလှေနဲ့ချမှာပေါ့เนาะဒီကောင် GPS ပါတဲ့လှေပေါ့ကျွန်တော်အများအားသုံးနေကြအဲ့ဒီကောင်နဲ့ကျွန်တော်တို့အခုရေထဲကိုတွားကြည့်မှာပေါ့เนาะဒီရေထဲမှာငါးရှိမရှိကျွန်တော်တို့စစ်ကြည့်မယ်Okay လောလောဆယ်ကျွန်တော်တို့ဒီလှေကိုကျွန်တော်တို့ပြန်လာတဲ့အခါကျလို့ရှိရင်return home လုပ်ဖို့အတွက်ပေါ့နော်ကျွန်တော်တို့ဆောက်လုပ်တဲ့နေရာကိုပြန်ရောက်ဖို့အတွက်ကျွန်တော်တို့ပထမဆုံး number 1ကိုကျွန်တော်ဒီနေရာကိုတတ်မှတ်လိုက်မယ် GPS ဒါဆိုရင်ဒီနေရာကိုကျွန်တော်တို့ number 1ပြတ်တတ်မှတ်လာပြီပေါ့နော်အဲ့တော့ကျွန်တော်တို့သွားမယ်စကီပေါ့နော်အဲ့ဒါသွားပြီဒီဖွင့်လိုက်လို့ရအောင်မမြင်ပါဆိုရင်ပြီး Wi-Fi ဖွင့်မယ်โอเคရောက်သွားပြီပေါ့နော်အဲ့ညရောက်ပြီဆိုရင်ကျွန်တော်တို့ကလေပေါ်တင်ထားတဲ့ဆိုနာအလုံးချမယ်ဒါဆိုဆိုနာကျသွားပြီဆိုရင် Wi-Fi auto ပွင့်လာလိုက်မယ်ဒီမှာ deeper chip plus cherry platform အဲ့ဒါကိုချိန်မယ်ချိန်ပြီးလို့ရှိရင်ကျွန်တော်တို့ Spider application လေးဖွင့်မယ်ဖွင့်ပြီး service scan လုပ်ရပြီပေါ့နော်ဒီမှာဘာတွေပြမလဲဆိုလို့ရှိရင်ဒီမှာရေအပူချိန်ပြမယ်မှာရေမီတာအနက်ပြမယ်ပြီးလို့ရှိရင်ငါးရှိတယ်ဆိုလို့ရှိရင်တော့ငါးကိုဒီမှာပေါ်လာလိုက်မှာပေါ့နော် 1.6 မီတာအနက်ရှိတဲ့ရေကတော့ကျွန်တော်တို့ငါးတစ်ကောင်မှမတွေ့သေးဘူးလေရဟုတ်မှာလေကကျွန်တော်မီးဖွင့်လာတယ်ဒါကိုမီးပိတ်လိုက်လို့ရတယ်နော်အခုကျွန်တော်လေကိုမီးပိတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးနဲ့မီးပိတ်လိုက်လို့ရတယ်ဒါဆိုမီးပိတ်သွားပြီမီးအချက်ပြဖြစ်သွားပြီနောက်ချက်ထပ်နေမယ်ဆိုရင်မီးပိတ်သွားမယ်ဒါပေမဲ့မီးအလင်းအောင်သေးလေးဆိုနာလေးပဲလင်းနေမှာပေါ့နော်လောလောဆယ်ငါးစကန်နေပြီကျွန်တော်တို့ငါးရှိတယ်ဆိုလို့ရှိရင်ဒီရေမျက်နှာပြင်မှာငါးပေါ်လာလိမ့်မယ်ပေါ့နော်ဒီမှာကတော့ကန်က public ကန်ဖြစ်တာရယ်ပြီးတော့ငါးတွေနေဖို့အတွက် diet တွေမရှိတာရယ်ကြောင့်တွေ့ဖို့တော့မလွယ်တော့ဘူးငါးမရှိဘူးတော့ထင်တယ်ဒါကလည်းကျွန်တော်ပြင်းလို့လက်ဆန်းတာပေါ့နော်ငါးမရှိရင်တော့မျှဖို့အဆင်ပြေဘူးပေါ့နော်ငါးကအများကြီးရှိမှကြိုက်တာဒီလိုကျွန်တော်တို့စူးနဲ့ဆင်းထိုးမယ်ဆိုလို့ရှိရင်တော့တစ်ကောင်နှစ်ကောင်တွေ့လိုက်ရတယ်အကောင်ကြီးနောက်ဆက်တော့ကျွန်တော်အဲ့ဒါလေးပြချင်တာပေါ့နော်တကယ်လို့ငါးရှိတယ်ဆိုရင်ဒီမျက်နှာပြင်မှာငါးလေးတွေပေါ်လာလိမ့်မယ်ဒါတော့ငါးမရှိတဲ့အနေထားပေါ့နော်အဲ့တော့ကျွန်တော်တို့ဟိုဘက်ကိုသွားကြည့်လိုက်မယ်နည်းလေးတကောင်မှမတွေ့တာဟဲ့ကဲလို့ရှိရင်ဒါကိုကျွန်တော်လှည့်ပြန်ခေါ်မယ်ဆိုလို့ရှိရင် number 1ကိုပြန်သွားမယ်ပြီးတော့ဒီမှာ 8 ဆိုတဲ့အနေအထားလေးပြန်နှိပ်လိုက်မယ်ဆိုရင်ဒီ return home ပြန်လုပ်မှာပေါ့နော်ကျွန်တော် zoo ပြန်လာမယ်ပြန်လာရင်ကျွန်တော်မီးဖွင့်ကြည့်လိုက်မယ်လေးကိုငါရှာတဲ့ scan Okay ဒါဆိုလှည့်မီးမြင်ရပြီအဝေးမှာမီးနေအောင်လေးနော်ကျွန်တော် return home နှိပ်မယ်ဆိုရင်လှည့်ပြန်လာလိုက်မယ်ဒါဆိုကျွန်တော်မောင်းကြမလို့တော့ဘူးသူ GPS နဲ့ auto ပြန်မောင်းလာလိုက်မျိုးပေါ့နော်ပြန်မောင်းလာပြီဒါပေမဲ့ဒီ speed နဲ့တော့ငါ့ကို scan လို့မရဘူးနော်ငါရှိမရှိဘူး sonar scan လို့မရဘူး sonar scan ရင်ဖြည်းဖြည်းချင်းသွားမှရတယ်ကျွန်တော်ဖြည်းဖြည်းချင်းကျွန်တော် scan ကြည့်မယ်နော်ဟုတ်အားလည်းမရှိတော့
okay ဒီနားလေးမှာပဲကျွန်တော်ဆိုနာကိုလွှတ်ထားပြီးတော့ကျွန်တော်စမ်းကြည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ပြန်ပြီး record ပြန်လုပ်မယ်ဒီပြလိုက်မယ်နော်ဟုတ်မရလားမသိဘူးမိဖွင့်ကြည့်မယ်2.2 mီတာအနက်ထိရှိတယ်ရေကတော့ရေကပဲအနက်တာငါတော့မတွေ့ဘူးဒါပေမဲ့ဒီလိုကန်ကြီးတွေကရှိလို့ရှိရင်လည်းငါအကောင်ကြီးတွေရှိတယ်မရှိဘူးဆိုလို့ရှိရင်လည်းမရှိတော့ဘူးမရှိဘူးတော့များတယ်ဗျဒီအနေထားကြီးကြည့်ရတာဒီ public ကန်ကြီးကဒီပြန်ပိတ်လိုက်မယ်နော်ဗီဒီယိုအားကုန်မှာဆိုလို့ okay ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဆုံးသတ်လိုက်မယ်နော်ကျွန်တော်ပြန် play ကိုပဲပြန်ခေါ်ပြလိုက်တော့မယ်အဲ့တော့ကျွန်တော်1ကိုရွေးတယ်ပြီး return home လုပ်တယ်ဒါဆိုလေယာဉ် auto ပြန်လာလိုက်မယ်ပြန်လာနေဘူးနော်ဒါပေမဲ့မို့ကျွန်တော်မထိန်ချုပ်တာဘူးသူကသူချင်းထုတ်ပြီးပြန်မအောင်နေတာတကယ်လို့ connection ကလွတ်သွားတယ်ဆိုလို့ရှိရင်လည်း return home နှိပ်တာနဲ့သူအိမ်ပြန်လာလိုက်မယ်ဒီကောင်အဆုံးထိပဲမောင်းပေါ့နော် radio connectivity ကဒီထက်ကျော်သွားပြီးခါကျရင်လွတ်သွားလို့ return home ပြန်ဖြစ်တယ်ဒါသူကသူပြန်လာပြီဒီလိုပစ္စည်းလေးတွေကျွန်တော်စီမှာလာပြီးတော့ဝယ်လို့ရတော့ပေါ့နော်ကဲဒီမှာဆိုလို့ရှိရင်တော့Sona ရဲ့လှည့်ရဲ့ GPS right remote control ရဲ့ပေါ့နော်ဒါလေးပါပဲအားလုံးကျေးဇူးတင်ပါတယ်